Okay, and then also generally the set on copyright blah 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 so lena and copyright blah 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 bene ma chi ya me the me so no ne dai fu dai au so ba ba ko ta khu ni le u ba ko ta khu me ya ai no ta no copyright c u p y r j t copyright app 72 c u t ya code deploy and maintain by sorry good D comma ka D V L O P deploy in M E I D M E I T I N E D maintain by coda send to coda okay incredible the maintain a slow mo ma le spelling change to maintain okay there we go you know save the chat ji line lo le phet ni le a long myon le tha a dai me a ma jano ba lo yon le me le class ko tags ma center ထားရမယ်မှန်ပါတယ်ပြီးရင်ကျွန်တော်ဘာလုပ်လဲ task ကို mute လုပ်ပြရမယ်ပြီးရင်ကျွန်တော်ကသူ့ကိုမှ save ချက်လာကြည့်မယ်လို့ okay အဲဘောကနေအောက်ကနေနည်းနည်းခြားနေတဲ့ကြောင့် py ကို file ဆိုရွတ်ချက်ကန်ထားဒါဆိုရင်ပုံအောင် button y ကန်ဝမယ်ပြီးရင်စကလုံးတွေကိုအကြည့်ဖြစ်နေတဲ့ကြောင့် task ကို upper upper key strong like ooh this kind of stupid english okay incredible looking very very nice ဟုတ်လား okay အဲ့တော့ကျွန်တော်တို့ကအချိန်က1မိနစ်30စက္ကန့်ပဲရှိသေးတယ်ဆိုကျွန်တော်နည်းနည်းအလားစားဆင်တော့မယ်အခု py ဆိုတော့နော်နံပါတ်1ဘာလို့မလဲဆိုတော့ကျွန်တော်ကဒီကောင်းလေးကို adjustment လုပ်ရမယ် adjustment ဆိုတော့ adjustment မလုပ်ခင်ကျွန်တော်ကနှစ်ခုတော့ down အောင်မဲ့ base ကိုပြပြီးတော့ internet ဖွင့်လိုက်အောင်မယ်တနေ့ကလည်း twitter ပြီးတော့ဖွင့်နေရတာဟုတ်အဲ့တော့နံပါတ်1ကကျွန်တော် animator CSS เนาะ AMATE animator CSS okay github io download animator CSS download လုပ်လိုက်ပြီအဲ့ animator CSS ကျွန်တော်ရှင်းပြရအဲ့ဒါမှပြမယ် animator CSS 1 ਨੇ ကျွန်တော် copy ကူးချလိုက်ပြီ download လုပ်လို့ရလာတော့ကိုပြီးတော့ကျွန်တော်ဒီကျဲမှာတွားပြီးတော့ထည့်လိုက်တယ်အဲ့တော့ base နာမည်တော့ကျွန်တော်ကနောက်က 1u ဖြုတ်ပြီးတော့ anime.css လို့ပြောင်းပြောလိုက်တယ်ပြီးတော့ index ကနေ၎င်း anime.css ကိုလာချိန်ထားမယ်အဲ့တော့ link anime.css access ရ css ရ anime.css okay နောက်တစ်ခုကျွန်တော် down မှာနောက်ကျွန်တော်တို့ down ရနောက်တစ်ခုကကြတော့ school review scr school review ကျွန်တော် down မှာ school review io.org ဆိုပြီးGitHub အကကတည်းကနော်ဒီမှာ documentation နဲ့ GitHub မှာရှိရတယ် of course they do have ပြီးတော့ကျွန်တော်တို့က school review ဒီကနေယူလို့ရတယ်ဆိုတော့တွားယူလိုက်မယ်ဒီ link ကယူလိုက်မယ်ကျွန်တော် link ကျွန်တော် content delivery network ကိုမတုံးတော့ okay အဲ့တော့မှာလာပြီးတော့ control c command c okay အဲ့တော့ကျွန်တော်ဒီမှာလာပြီးတော့ပါတယ်လေနာမည် scsconrevue.js scsconrevue.js okay control v ကုလာလေးထည့်ပြီးလိုက်ကျွန်တော်တောင်းဝင်ကြည့်ပြီးပြီးရင် school review ဒီမှာလာထည့်မှာဖြစ်တဲ့အတွက်ကြောင့် scsconrevue.js ဆိုပြီးလာပေးထားလိုက်ပြီး refresh လုပ်ကြည့်အလုံး up and running ဖြစ်နေတယ်ပြဿနာမရှိဘူးလောတဲ့လိုအပ်တာဒါပဲပြကြအောင်နော်နံပါတ်1ကကျွန်တော်ဒီကောင်အောင်နေနေချာမယ်ဒီဘက် create what design blah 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 ဆိုတော့အဲတော့အားလုံးတက်ရှင်းဆိုတော့ဒီမှာလာပြိထားဒီမှာလာပြိထားပြိထား okay ကျွန်တော် 1 2 3 4 5 5 section ရှိပါတယ်ပထမ section က navigation section ဖြစ်ပြီးတော့ဒုတိယ section ကကျွန်တော်ဒီ create what design section เนาะနံပါတ်1ကကျွန်တော်ကဘာလုပ်ချင်တာလဲဆိုတော့ဒီ create what design ကိုပုံနည်းနည်းများများကန်ပြမယ်အဲဒီမှာလာပြီးတော့ b d 5good ပြီးတော့ကျွန်တော်ကမာဂျင်မှာထပ်ကြမယ် md5 အမရနေနော် incredible this is this look really nice I think okay ရပြီဒီလောက်ဝဲထားလိုက်တော့ကျွန်တော်ကဒီကောင်းနေရာလဲ okay တယ်ကျွန်တော်လဲ okay တယ်ရပြီအဲ့တော့နံပါတ်1ကကျွန်တော် animation တုံးမယ် animation တုံးမယ်ဆိုတော့ဒီကောင်းကြီးကိုကျွန်တော် animate လုပ်မယ်အပေါ်က navigation ပါအောင်နော်အဲ့ navigation လုပ်မယ်ဆိုဘာလုပ်ရမလဲလဲကျွန်တော်navigation school review ရဲ့ class ကို invoke လုပ်ရမယ်အဲ့တော့invoke လုပ်မယ်ဆိုတော့ကျွန်တော်လာပြီးတော့ဘာထည့်တော့မလဲဆိုတော့ဒီမှာရောလာပြီးတော့ separate ဆိုပြီးတော့ school review class ကို invoke လုပ်ပြီးမှကျွန်တော်က
about school review class ကို တုံး ကျွန်တော် review လုပ် school review လုပ်မဲ့တန်ဖိုးကိုပေးရမယ်အဲ့တော့ answer dot revee revee review အဲ့ဘလို review လုပ်မှာဆိုကျွန်တော် number 1က navigation class next session ဟုတ်ရမလား next session ကို select မှတ်မယ်ကျွန်တော် next session တော့ဒီအပေါ်ဆုံးအပိုင်းဟုတ်ရမလားအဲ့ကောင်မှတ်ပြီးတော့ကျွန်တော်ကဘာလုပ်မှာလဲဆိုတော့origin origin ကိုကျွန်တော်ကပြီးအပေါ်နေလာခိုင်းမလားပြီးဒီဒီကဘော်တန်တော့အောက်ကနေလာခိုင်းမလားအာတစ်ချက်လာကြည့်လိုက်ပါမယ်ဆိုတော့ origin ကိုကျွန်တော်ဘာပြီးလို့ရတယ်ဆိုတော့ဘော်တန်ကလာမယ်လို့ပြောလို့ရတယ် origin မှာ can be any velocity at distance distance block ကလာမယ်လဲပြီးရတယ်နော်ဒါကြောင့်ကျွန်တော် origin ကိုဘော်တန် d d u r i t i n အကျူရင်းစွန့်လို့တဲ့500 millisecond ပဲထားတာကျောက်ကြည့်ကြည့်အောင် refresh အားကြည့်လိုက် oop oop incredible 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 တော့ကြည့်လိုက်မယ်ဆိုရင်နောက်ကအဖြူကြီးရရင်တက်လာကျွန်တော်လည်းရုပ်ဆိုရင်အဖြူကြီးတော့ပြင်မယ်အဖြူကြီးကကျွန်တော် background ပါလေအဲ့တော့ CSS ကိုတစ်ချက်သွား body မှာမှကျွန်တော် background လာထားမယ် body background pg rgba 0.0.0.3 okay အဲ့ဒါတော့လည်းရုပ်နဲ့လာအောင်ပေါ့ refresh အဲ့နော်ဆက်စားခြင်းအတိုင်းလာမယ်ပြီးရင်ကျွန်တော်ကအဲ့ကောင် animate လုပ်ပြီးွားရမယ်ကျွန်တော်ဘယ်လို animate လုပ်မလဲဆိုတော့ a distance ချလောက်ပေးကြအောင် distance ကိုကျွန်တော်ကဘာလို့ပေးကြည့်မလဲဆိုတော့ 20 pixel okay distance 20 pixel not too bad how about 200တိတာပါကျွန်တော်မြင်တာပါနော် refresh oh ဝေးရတက်လာတမလားအဲ့ဒီတော့မလို့ပြုတ်ပြည့်ရဖြစ်သွားတယ် distance ကိုကျွန်တော်က20လောက်ပဲထားမယ် distance okay အဲ့ကောင်ကျွန်တော်တို့ကဘယ်နှစက္ကန့်အတွင်းအလုပ်လုပ်သွားလဲ5မီလီစက္ကန့်အတွင်းအလုပ်လုပ်ပြီးနောက်မှာကျွန်တော်တို့ကဒီကောင်အလုပ်လုပ်မယ်ဘယ်ကောင်လဲဆိုတော့ဒီကောင်ကြီးခုကျွန်တော်မောက်ထောက်ထားတဲ့ create word design ဆိုတဲ့ဒီကျွန်တော် session ကြီးပေါ့နော်အဲ့ကောင်အလုပ်လုပ်မှာတော့အကောင်မှာအပိုင်းအဖြစ်မျိုးရှိတယ်ကျွန်တော်တို့တစ်ချက်ကြည့်ကြည့်အောင်ပထမအပိုင်းကကျတော့ကျွန်တော်တို့ကဘယ်ဘက်အပိုင်းပေါ့ create word design ပြီးရင်ညာဘက်အပိုင်းအဲ့တော့ဘယ်ဘက်အပိုင်းကကြတော့ကျွန်တော်ဘာလို့ပြောထားလဲဆိုတော့ဒီကောင်ကဘယ်ဘက်အပိုင်းဒီကောင်ညာဘက်အပိုင်းအဲ့တော့ဒီဘယ်ဘက်အပိုင်းကိုကျွန်တော်ကလာပြီးတော့ဘာလို့ပြောမလဲဆိုတော့နာမည်ကသူ့ကိုကျွန်တော်ကဘာလို့ပြရမလဲနာမည်ကအခါမှာ what design လို့နော် what design design left ရဲ့အောက်ဘက်ကောင်ကကျတော့ညာဘက်ကတက်ပုံကကျတော့ what design design right okay နော်အဲ့နှစ်ခုပြထားမယ် what design left နဲ့ what design right အဲ့တော့မှကျွန်တော်တို့ကဆက်လက်မှတ်မယ် school repeat သူကကြတော့ what the design design lab ကိုဆက်လက်မှတ်မယ်ပြီးကျွန်တော် share apply လုပ်မယ်ပြီးရင်နောက်တစ်ခုကျွန်တော်က sr.revee repeat web design design write ကိုဆက်လက်မှတ်မယ်ပြီးမှကျွန်တော်ကအဲ့ဒါလောက်လာလုပ်မယ် what design ရအောင်မှတ်ပါကျွန်တော် web design lab write okay ညာမှန်တယ်ပြန်လာမရှိမနက်တော့ဘာလုပ်မအောင်သူတို့လည်းကျွန်တော်တို့က animate လုပ်တော့မယ်ဘယ်အချိန်မှလဲဆိုတော့ခဏ delay လုပ်ခိုင်းမယ် animation delay အဲ့တော့ origin ကိုသူတို့ကကြာတော့အပေါ်အပေါ်ဆင်းလာခိုင်းမယ်ဒီကောင်ကိုကျွန်တော်တော့ဆင်းခိုင်းပေါ်နေပေါ်နေဆင်းခိုင်းဘယ်လိုနေမလဲဟဲ့ဟုတ်လားဒီကောင်ကိုပေါ်နေဆင်းခိုင်းမယ်အဲဒီကောင်အောက်ကနေတက်မယ်တော်မလားဒီကောင်ဒီသူက create word design ကောင်အောက်ကနေတက်မယ်ဟဲ့နော်တို့ဒီပြိုင်လေးအလုပ်မလုပ်ခိုင်းအောင်ဒီကောင်ကိုကျွန်တော်ကဘာလုပ်ခိုင်းမလဲဆိုတော့origin origin ကိုသူ့ကိုကျွန်တော် button ကနေတက်ခိုင်းမယ်ဒါပေမဲ့သူ့ကိုကျွန်တော်က distance ကိုနည်းနည်းလေးပို့လိုက်မယ် distance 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 ကိုကျွန်တော်က50 pixel လောက်ထားလိုက်မယ် and ပြီးတော့ကျွန်တော်တို့က duration ကို5 millisecond ပဲမှတ်ပါတယ်ဒါပေမဲ့ကျွန်တော်တို့ကသူ့ဒီ l1 delay လေးပဲထည့်လိုက်မယ် delay ကပေါ်5 millisecond ပြီးမှသူ့လုံးလုံးမယ်လို့နော်အပေါ်ကပြီးမှတက်လာ incredible တက်လာပြီဟုတ်ပြီပြီးရင်ကျွန်တော်ကဒီဘက်ကညာဘက်ကဒီဖုန်းလေးတွေ့တော့ညာဘက်ကတော့ကျွန်တော်အပေါ်ကပဲဒီကူချလိုက်တော့မယ်သူကလည်းအတူတူပါပဲကျွန်တော်ဒါပေမဲ့သူ့ကိုကျွန်တော်တို့က right တရားကားလေးပစ်စရာလာခိုင်းသေးခြင်းနဲ့ဒီရှင်းအတူတူပဲကျွန်တော်ပေါ်အောင်လဲတပြိုင်တည်းလုပ်မယ်လုံးမလို့
what design right ကကျွန်တော်မှားနေတယ်ဆိုတော့ what design right ကို copy ကူးယူလာဒီမှာလာထည့်ပြီးလိုက်incredible refresh ပြန်လုပ်မယ်ကြောက်ဘူးဆိုတင်နေတယ်နော် origin မှားနေတာ okay လာစမယ် refresh come on just a second what are you doingdistance 150 pixels ညာဘက်ကနေပြီးတော့ကျွန်တော်ဝင်ချလာမယ်ပြီးရင်တို့ကျွန်တော်က duration က5 millisecond delay က500ဖြုတ်ပြီး all right ဘာဖြစ်လို့လဲအဲ့တော့ what design right ကကျွန်တော်တို့ခုမှားနေဆိုတော့ what design right ကိုချက်လာကြည့်အောင်ဘာမှမရှိပါဘူးတပုံလေးတပုံပါပဲအဲ့တော့web design right ကိုပို့ပြီးစစ်စစ်နဲ့ကြာကြာနဲ့ copy ပြန်ကူးလာမယ်ပြီးတော့ကျွန်တော်တို့ web design right လို့ထည့်ပေးမယ် x r e v a မှာ l ကျန်ခဲ့တယ် v a r e v a okay that should be all right now incredible တခါရမယ်နော်ပြန်နေမယ် okay good okay ပြီးတော့ဒီအောက်ကောင်တွေကျွန်တော်မမြင်အောင်ဖုံးမယ်လောလောဆယ်ကျွန်တော်ချိန်ဘယ်လောက်ရှိသွားလဲဆိုတော့7 minutes now to go